အားလုံးပဲမင်္ဂလာပါကဲဒီနေ့ပြောမယ့်သင်ခန်းစာလေးကတော့เนาะ folder ပေါ့เนาะ folder လေးတစ်ခုတည်ဆောက်မယ်เนาะ folder လေးတစ်ခုတည်ဆောက်မယ်ဒါဆိုရင် folder တစ်ခုကိုဘယ်လိုတည်ဆောက်လဲเนาะအဲ့ဒီပိုင်းလေးကိုပြောမှာဖြစ်ပါတယ်အဲ့တော့ folder တည်ဆောက်တဲ့နေရာမှာဟိုဘယ်နေရာမှာတည်ဆောက်ချင်တာလဲဥပမာကွန်ပျူတာရဲ့ဒီမျက်နှာပြင်ဟာလားမျက်နှာပြင် desktop မှာတည်ဆောက်ချင်တာလားဒါမှမဟုတ်ရင်ကွန်ပျူတာအထဲတွေကဂျာလို့ဒီမှာတက်ကူမန်ဆိုတဲ့ဒီเนาะတက်ကူမန်ဆိုတဲ့အထဲဒီအထဲတွေမှာတည်ဆောက်ချင်တာလားဘုမဟုတ်ဟလာကွန်ပျူတာရဲ့ဒီဘက် located D ဆိုတာရှိသေးတယ်เนาะအဲအဲ့ဒါနောက်သင်ခန်းစာကျမ်းမှာထပ်ရှင်းပြပါမှာเนาะအဲ located D ဆိုတာတခုရှိသေးတယ်ဒီမှာကတော့ကျွန်တော်စီမှာတော့ဒါ STAC D ဆိုပြီးတော့ပေါ်နေတာပေါ့เนาะဒါကကျွန်တော် memory card လေးထည့်ထားလို့ပေါ့เนาะပေါ်နေတာဖြစ်ပါတယ်เนาะအဲ့ဒါကိုနောက်မှတက်ပြီးရှင်းပြပါမှာเนาะအဲ့တော့ပြောချင်တာကဒီလိုအထဲမှာ folder လေးတွေကိုတည်ဆောက်ချင်တာလားเนาะဘယ်လိုနေရာပဲဖြစ်ဖြစ် folder လေးတွေကိုတည်ဆောက်လို့ရပါတယ်เนาะဒါဆိုပြန်ပေးလိုက်မယ်เนาะဒါဆိုရင် folder ကိုတည်ဆောက်မယ်ဆိုရင်အခု loser မှာတော့ကျွန်တော်ကကွန်ပျူတာရဲ့ဒီနည်းနဲ့ပြင် desktop မှာပဲ folder လေးကိုတည်ဆောက်ပြပါဖြစ်ပါတယ်အဲ့တော့ folder တစ်ခုကိုတိဆောက်တော့မယ်ဆိုရင်အရင်ဆုံးဟာလာ mouse ကဲနော် right click ကိုနှိပ်လိုက်ပါ right click ကိုနှိပ်လိုက်တဲ့အခါမှာဒီနေရာမှာ new new ဆိုတဲ့နေရာလေးမှာမြားထားလိုက်တာနဲ့ folder ဆိုတာတွေ့ရပါမယ်ဒီဘက်ပေါက်မှာနော်အဲ့တော့အဲ့ဒီ folder ဆိုတာလေးကိုနှိပ်လိုက်ပါအဲဒါဆိုရင်ဒီမှာ folder လေးရောက်လာပါပြီအဲ့တော့ folder လေးရောက်လာဆိုတော့ new folderတချို့ကြောင့်လဲ new folder ပေါ့เนาะဆိုကြတော့လဲ new folder 1တချို့ကြောင့်လဲ new folder 2တချို့ကြတော့လဲ new folder 3အစသဖြင့်ပေါ့เนาะအဲ့တော့ new folder 1 2 3ဆိုရဖြစ်ရတဲ့အကြောင်းရင်းဒီเนาะဒီမှာရှိနေတဲ့ folder လေးတွေကเนาะဒီမှာ folder ရှိမယ်ဒီမှာဆို new folder 2ရှိတယ်ဒါကြောင့်လို့ဒီမှာကိုနောက်ထပ်ထပ်လုပ်တဲ့ folder ဒီ new folder 3ဖြစ်ပါတယ်เนาะအော်ဒီ3ရှိနေတယ်ဆိုရင်နောက်တဲ့ folder တစ်ခုထပ်လုပ်လို့ရှိရင် new folder 4ဆိုတာဖြစ်လာမယ်เนาะဒါ number စင်ဖြစ်ရတဲ့အကြောင်းလေးကိုပြောပြတာ။ဟုတ်ပြီဒီလိုမျိုး new folder လေးရပြီဆိုတာနဲ့ဒီ new folder လေးဆိုတဲ့စာတန်းလေးမှာအပြာရောင်လေးတန်းနေတယ်ဆိုလို့ရှိရင်တို့ mouse နဲ့တွားပြီးတော့နှိပ်เสียရလည်းမလိုပါဘူး။ computer ကเนาะ backspace เนาะ backspace ညားနဲ့လည်းဖြတ်เสียရမလိုပါဘူး။ keyboard ပေါ်မှာလက်တင်ပြီးတော့စာတန်းပြီးတော့ရိုက်ရုံပါပဲ။ဟုတ်ပြီဒါဆိုရင်လက်ရှိမှာကျွန်တော်နံပါတ်လေးကိုရိုက်ပြမယ်။အဲ့တော့ကျွန်တော်နံပါတ်ရလိုက်မယ်နော်။ K9MYOU လို့ရလိုက်ပါတယ်။ဟုတ်ပြီနော်။ဟိုရလိုက်ပါတယ်။ဒါဆိုရင်ဒီမှာနံပါတ်လေးတစ်ခုရပြီပေါ့နော်။နံပါတ်လေးတစ်ခုရပြီဆိုတော့ねကဲဒီလိုပြီးမှာပဲ mouse တစ်ချက်နော် mouse တစ်ချက်နော်နှိပ်ချင်ကလေးချင်ကလေးမကလေးချင်းဆိုလဲ keyboard က enter တစ်ချက်နှိပ်ချင်နှိပ်เนาะရပါတယ်ဒါဆိုရင် enter ကျွန်တော်တော့ enter လေးတစ်ချက်နှိပ်လိုက်အောင်เนาะအဲဒါဆိုရင်ကျွန်တော်တို့ folder တစ်ခုတိဆောက်ပါတယ်ကျွန်တော် folder တစ်ခုကိုကျွန်တော်ကနာမည်လေးပေးလိုက်တယ်ဘာနာမည်လဲဆိုကျွန်တော်နာမည်လေးပေးလိုက်တယ်ပေါ့เนาะဟောပါပြီเนาะဟုတ်ပြီနောက်ထပ် folder လေးထပ်ပြီးတော့တိဆောက်ပြပါဦးမယ်ဟုတ်ပြီဒါဆိုရင်နောက်ထပ် folder လေးတစ်ခုကျွန်တော်ထပ်တိဆောက်ဖို့အတွက် right click နှိပ်တယ်ပြီးရင် new လေးသွားတယ်ပြီးရင် folder လေးကိုနှိပ်လိုက်တယ်ဟုတ်ပြီဒါဆိုရင်ဒီမှာ new folder 3เนาะဒီမှာ2ရှိတဲ့တုန်းက3เนาะခုနကတော့ကျွန်တော်ကနာမည်မှာကနာမည်လောက်ထားတော့ तू က3 4 4အဲ့လိုရလို့မတိတော့ဘောဗျာဒါကြောင့်3ပေါ့เนาะဟုတ်ပြီဒါဆိုရင်ကဲဒီတိုင်းကျွန်တော်တို့စာရေးမယ်ဟုတ်ပြီဒီကကျွန်တော်တို့နာမည်တစ်ခုထည့်ရအောင်เนาะမျိုးလို့ရေးလိုက်တယ်ရေးနေနေကိုကစာရေးနေနေတစ်ခုခုနှိမ့်ပြီးွားလို့ပဲဖြစ်ဖြစ်တစ်ခုထိွားလို့ပဲဖြစ်ဖြစ်ကဲမှာထိလိုက်တယ်เนาะဟောဒီလိုလေးဖြစ်သွားတယ်စာဆက်ရေးမယ်ဥပမာကိုကစာရေးတာမပြီးသေးဘူးကိုနဲ့မယ်ကရေးလို့မပြီးသေးဘူးဒါပေမဲ့ဒီမှာရေးဖို့အတွက်ခက်ပါပြီဟုတ်ပြီနော်ဆက်ပြီးတော့ keyboard ကရိုက်မယ်ဆိုရင်ရိုက်လို့မရဘူးတွေ့လားနော်ဒါကြောင့်မလို့ဒါဆိုရင်သူ့ကိုနာမည်ပြန်ရိုက်ဖို့အတွက်အဲ့ဒီ folder လေးနေရာမှာညှားထားရမယ်ပြီးရင် right click ပြန်နှိပ်ပါ folder ရဲ့အထည်တည်းရမှာဒီမှာ rename နော်နာမည်ပြန်ပေးဖို့အတွက် rename ဆိုတာရမယ်အဲ့တော့ rename လေးကိုနှိပ်လိုက်ပါ rename ကိုနှိပ်လိုက်ပြီဆိုဒီလိုစာရန်အပြားလေးဖြစ်သွားပြီဆိုတာ ਨੇ ရပါပြီသူ့ရဲ့ဒီဘေးလေးမှာเนาะအခုကျွန်တော်ရဲ့ mouse ကအိုင်ပုံစံလေးဖြစ်သွားတယ်ဒါဆိုရင်
ဦးရဲ့ဘီလီမှာကျွန်တော်တို့ single click ပေါ့နော် left click တစ်ချက်နှိပ်လိုက်ပေါ့နော် left click တစ်ချက်နှိပ်လိုက်နှိပ်ပြီးတော့ကျွန်တော်တို့စာပြန်ရေးလို့ရပါပြီအဲတော့ min min n a i n g ဟုတ်ပြီကဲရေးပြီးပါပြီပေါ့နော်ရေးပြီးပါဆိုရင်ခုနကကျွန်တော် keyboard က enter ဟုတ်တစ်ချက်နှိပ်ပါတယ်ကဲဒီကတော့ mouse နဲ့ဒီဘက်မှာတစ်ချက်နော်တစ်ချက်ပေါ့နော် click လိုက်ပေါ့နော်အဲဒီလိုလဲ click လို့ရပါတယ်ဒါဆိုရင်ဒါပြီးဖော်တာတိဆောက်တယ်ကိုခေါ်ပါတယ်အဲ့တော့ဖော်တာတိဆောက်တဲ့နေရာမှာเนาะနာမည်လေးတွေအခုလိုမျိုးရေးရမယ်เนาะနာမည်လေးတွေရဒါတော့အခုကဒါနာမည်အရာရေးပြတာပေါ့เนาะရေးပြတာပေါ့အဲ့တော့ဖော်တာတိဆောက်တယ်ဆိုတာကဟိုကိုရေးထားတဲ့စာတွေဒါမှမဟုတ်ရင်ဓာတ်ပုံတွေဒါမှမဟုတ်ရင်ဗီဒီယိုတွေကိုထည့်သိမ်းဖို့နေရာတစ်ခုเนาะဒီဆောက်တယ်ပြုလုပ်တယ်လို့ဖြစ်ပါတယ်ပေါ့เนาะပြုလုပ်ဖို့အဲထဲဖို့တိမ်းဖို့စီးဖို့ပေါ့เนาะအဲ့ဒီအတွက်ဒီဆောက်တာဖြစ်ပါတယ်ပေါ့เนาะဟိုပေါ့ပြီเนาะကဲဒါအခုကျွန်တော် folder လေးနှစ်ခုဒီဆောက်လိုက်ကဲလို့ဒီ folder လေးကိုငါတို့ကเนาะပြန်ဖြတ်ချင်တယ်ဆိုရင်ဥမာဒီတစ်ခုလေးဖြတ်ချင်တာနှစ်ခုဖြတ်ချင်တာလားတစ်ခုလေးဖြတ်ချင်ရင်တစ်ခုကိုဒီလိုကလစ်လိုက်ကလစ်ပြီးရင် keyboard က delete ဆိုတာကိုနှိပ်လိုက်ရုံနဲ့နော်ကီးဘုတ်ကဒလီကီးဘုတ်ကဒလီကိုကျွန်တော်ဒီမှာတစ်ချက်ပြပေးမယ်နော်ကီးဘုတ်ကဒလီဆိုတာဘီကောင်လဲဆိုသိအောင်နော်ဒီမှာရရမယ် O S K လို့ကျွန်တော်ရလာမယ်ကီးဘုတ်ပုံလေးကျွန်တော်ပြပေးဦးနော် O S K okay အဲဒါတော့နော်မှတ်ထားလာဒါဆိုကီးဘုတ်ကဒလီဆိုတာဒီမှာနော်ဒီမှာကျတော့သူကအတူကောက်လေးပဲရေးထားတယ် DEN เนาะ delete ပေါ့เนาะတချို့ keyboard တွေမှာဆိုရင်တော့အပြည့်စုံရေးပြီးသားတယ်ပေါ့เนาะစာအပြည့်စုံရေးပြီးသားတယ်အဲ့ဒီ delete လေးကိုနှိပ်လိုက်တာ ਨੇ ဒါစကောင်ပြက်ပြီပေါ့เนาะတကယ်လို့ကိုကဒီနှစ်ခုလုံးကိုเนาะဒီနှစ်ခုလုံးကိုတစ်ခါရဖြတ်ချင်တာဆိုရင်တော့ကိုဖြတ်ချင်တဲ့နှစ်ခုရဲ့ဒီနာလောက်လေးပါเนาะဒီလိုမထိရအောင်เนาะဒီလိုမထိရအောင်เนาะဒီကိုဖြတ်ချင်တဲ့အဲနေရာရဲ့နော်ဒီကောင်ရဲ့ဒီနာလေးမှာ mouse ကိုထားထားပြီးွားရင် mouse ကဲ left click နော် left click ကိုဖိတာနော်ဟုတ်ပြီနော်ကြည့်လို့ပြမယ် left click ကိုဖိတာဖိပြီးတာနဲ့ဒီဘက် left back ကလူလေးဆွဲလာဆွဲလာပြီးတော့ဒီနှစ်ခုလူလေးဆွဲလိုက်ဆွဲပြီးတော့ဖိထားတဲ့ left click ကိုလွှတ်လိုက်အဲအဲ့ဒါဘာလို့လဲဆိုတော့အဲ့ဒါ select တယ်လို့ခေါ်တယ်နော်ဟုတ်ပြီနှစ်ခုလုံးအကြောင်းလေးတန်းသွားပြီเนาะဒါဆက်လက်လိုက်ပြီဆက်လက်လိုက်ပါလို့မယ် keyboard ကခုနပြောတဲ့ delete ဆိုတာနှိပ်လိုက်ရုံနဲ့เนาะအဲ့တော့ delete ကို keyboard ကနှိပ်လိုက်ပါမယ်အဲဒါဆိုရင်မရှိတော့ပါဘူးဒါဖြတ်တာပေါ့เนาะ